တချင်းပြည်နယ်မန်စီနယ်မြို့မှာမြို့နှစ်မြို့မှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတယ်လို့သတင်းရသိရပါတယ်။မန်စီရဲ့စခန်းအယောင်နေမြကူရာစင်ခန်းကိတ်နဲ့တက်စကန်တချို့ကို KAI ကထင်ချုပ်လိုက်ပါတယ်။တချင်းမြနယ်မစီမြို့နယ်တမှာရှိတဲ့ Yes Khan နဲ့ဗမော်မြို့နယ်စင်ခန်းရွာမှာရှိတဲ့အယောင်နေမြကူရာစင်ခန်းထိပ်ကတက်စကန်တွေကိုဒီနေ့မနက်မှာပဲ KAI ကထင်ချုပ်လိုက်တယ်လို့ KAI ကပြန်ကြားရေးတာဝန်ခံဘုံမူနော်ဘူးကပြောပါတယ်။လက်ရှိစင်ခန်းကိတ်နဲ့ Yes Khan တချို့ကိုထင်ချုပ်လိုက်တာပါ။သူများနေပြောသလိုမန်စီကိုထင်ချုပ်နိုင်ပြီဆိုတာမဟုတ်သေးပါဘူး။ကျွန်တော်တို့ကလက်ရှိအချိန်မှာတိုက်နေတော်မယ်လို့ပြောပါလိမ့်မန်စီမျိုးတွေက yes scan ဒါကတစ်ချက်စင်ခန်းကကတော့ AO limit ကိုဖြတ်ကူးတဲ့တရားအဲ့ဒီတရားမှာစောင့်နေတဲ့ကင်းကိုတိုင်းနာဖြစ်ပါလေလို့ဘူဟူးနော်ဘူးကပြောပါလိမ့်ဗမော်နဲ့ minus 10ကျော်ကွာလောက်မှာရှိတဲ့စင်ခန်းကြီးရွာကပင်မစခန်းကြီးတစ်ခုတော့ KIA နဲ့ပူးပေါင်းတဲ့တွေကဝင်ရောက်တိုက်ခိုက်နေတယ်လို့သိရပါလိမ့်ဒါပေမဲ့အဲ့ဒီပင်မစခန်းကြီးကလည်းအပြင်းထန်ခုခံဖြစ်ခဲ့တဲ့အတွက်ကြောင့်ထိခိုက်ကြဆုံးမှုများပြားတယ်လို့သိရပါလိမ့်အလားတူဗမော်မြို့နယ်မြောက်ဘက်9မိုင်လောက်ကမှရှိတဲ့မိုးမောင်းမြို့နယ်ကတက်စခန်းတွေကိုလည်းဒီနေ့မှမှာပဲကရင်ပူးပေါင်းတပ်တွေကဝင်ရောက်တိုက်ခတ်နေတယ်လို့သိရပါတယ်။တပ်ဘက်ကလည်းလေရင်နဲ့ဘုံကျဲပြီးပြန်ပစ်နေတယ်လို့သိရပါတယ်။မန်စီမြို့နယ်မှာရှိတဲ့မန်ယာကြီးရွာကတက်စခန်းတစ်ခုကိုလည်းထိန်းချုပ်လိုက်တယ်ဆိုပြီးတော့သိရပါတယ်။ဗမော်မြို့နောက်ဘက်6မိုင်ခန့်ကွာဗမော်ကနေစင်ခန်းသွားကမ်းလှမ်းပေါ်မှာရှိတဲ့မန်စီမှာတော့တရက်ချင်းနဲ့တရင်ခမရချောင်းအတည်းလဲခြေဆိုင်ထားပြီးအဲ့ဒီတရင်ဒီတိုင်းမှာလဲတိုက်ပွဲတွေပြင်းထန်စွာဖြစ်နေပါလိမ့်လက်ရှိမှာတော့ကချင်းပြည်နယ်ရဲ့ဒုတိယအကြီးဆုံးမြို့ဖြစ်ပြီးတော့အမှတ်21စစ်စင်ကူကဲမှုဌာနချုပ်စက်ကခ21ခြေဆိုင်တဲ့ဗမော်မြို့ရဲ့အဓိကဝန်ပေါင်းတစ်ခုဖြစ်တဲ့မိုးမောင်းတဲ့မန်စီကို KIA ပူးပေါင်းတပ်တွေကဝင်တိုက်နေပါလိမ့်ဒါပေမဲ့မြို့ကိုသိမ်းနိုင်တာတော့မဟုတ်သေးဘူးလို့ဆိုပါလိမ့်ပြီးခဲ့တဲ့မလ9နှစ်မှာစတင်ခဲ့တဲ့ KIA ရဲ့ထိုးစစ်ကြောင့်ဗမော်မန်စီမိုးမောင်းအဆရှိတဲ့မြို့နယ်တွေမှာတိုက်ပွဲတွေပြင်းထန်နေပြီးဒေသခံတွေကတော့စစ်ဘေးလွတ်ရာဒေသတွေကိုတိမ်းရှောင်နေရပါတယ်။ KIA ရဲ့နှလားတာထိုးစစ်တွေမှာရောယုံစိန်လုံးဂီဒွန်စွန်ဘရာဘန်အဆရှိတဲ့ဗျူဟာစခန်းကြီးတွေပါဝင်တက်စကန်ပေါင်း80ကျော်လက်ရှိချိန်မှာ KIA ကထိန်းချုပ်ထားပါတယ်။တရုတ်မြန်မာနယ်စပ်ကုန်သွယ်မြို့ဖြစ်တဲ့လွယ်ကျဲဂိတ်ကိုပါ KIA နဲ့ပူးပေါင်းတပ်တွေကထိန်းချုပ်ထားတယ်လို့သတင်းတွေရသိရပါတယ်။